အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ရုပ်မြင်သံကြားအစီအစဉ်တွေမှာလိုက်ထုတ်လွှင့်ပြသနေတဲ့အခြေအနေကိုကြည့်နေတော့မှာတဘာဝလွန်ဆန်းဆန်းဖြစ်သွားတဲ့ဖြစ်ရပ်တွေကိုရိုက်မိခဲ့တာကိုမြင်ခဲ့ဖို့ပါတလားမမြင်ဘူးဆိုရင်တော့ဒီနေ့မှာဒီလိုမျိုးရုပ်မြင်သံကြားအစီအစဉ်တွေမှာဒါရိုက်ထုတ်လွှင့်ပြသနေရင်းနဲ့တဘာဝလွန်ဆန်းဆန်းအလွန်ဆန်းကျယ်ပြီးတော့ကြောက်စရာက
subscribe လေးလုပ်ပြီးတော့ဘေးနားကကောင်းလုံးလေးကိုပါနှိပ်ပေးဖို့တောင်းဆိုချင်ပါတယ်။ကဲဗီဒီယိုလေးစလိုက်ကြရအောင်ခဏနေဗီဒီယိုလေးစပါမယ်။ ၂၀၁၆ခုနှစ်တုန်းကဘောလုံးပြည့်တဲ့တချို့ဟာ TV မှာလိုင်းလွင့်ပြသနေတဲ့အချိန်မှာမထင်မှတ်ဘဲနဲ့တဘာဝလွန်ဆန်တဲ့ကိစ္စတစ်ရပ်ကိုမြင်မိခဲ့ကြဘူးပါတယ်။အဲဒါကတော့ဒီဘောလုံးအားကစားနဲ့ပတ်သက်ပြီးတင်ဆက်နေတဲ့ TV program မှာသူတို့တွေကဝိညာဉ်ကိုမြင်လိုက်တယ်လို့ဆိုခဲ့ကြတာပါ။ DTV စီးစင်းမှာတော့အစီအစဉ်တင်ဆက်သူကဘောလုံးခွဲနဲ့ပတ်သက်တဲ့ကိစ္စတွေကိုပြောနေတဲ့အချိန်မှာသူ့ရဲ့နောက်ခံ TV ထဲမှာဘောလုံးခွဲနဲ့ကိုရိုက်ပြထားတဲ့အချိန်မှာလူတစ်ယောက်ကချက်ချင်းပဲပေါ်နေရာကနေပျောက်သွားတာကိုမြင်ခဲ့ရပါတယ်။ ဒီထက်ပိုပြီးတော့ထူးခြားတာကတော့ဒုတိယအချိန်မှာလဲအခြားလူတယောက်ကဒီနေရာနားမှာနေပျောက်သွားတာကိုထပ်ပြီးမြင်တွေ့ခဲ့ကြရပါတယ်။ဒီပုံရိပ်တွေကိုမြင်မြင်ပြီးချင်းမှာဘောလုံးပြေးသက်တွေကဒီအရာကဘာဖြစ်နိုင်လဲဆိုတာကိုအငင်းခုန်လုပ်ခဲ့ကြပြီးတော့ တချို့ကတော့ဒီTVမှာမြင်နေရတဲ့ပုံရိပ်တွေကကင်မရာကနေတဆင့်ရိုက်ထားပြီးတော့ဒီကင်မရာရဲ့ချိုးရင်းချက်တစ်ခုခုဒါမှမဟုတ်ရင်ဗီဒီယိုရိုက်ကူးနေတဲ့အချိန်မှာအဲဒါတစ်ခုခုဖြစ်ပေါ်တာကြောင့်ဒီလိုမျိုးဖြစ်သွားတယ်လို့ခန့်မှန်းကြည့်ပေးကြပါတယ်။ဒါပေမဲ့လည်းမြင်ကွင်းနှစ်ခုလုံးမှာလူ200လုံးရဲ့ပုံစံကပျောက်သွားတယ်ဆိုတော့ငင်းပွားပွဲရဖြစ်နေပြီးတော့တချို့သောကြည့်ရှုသူတွေရဲ့
ဒီဗီဒီယိုကိုကင်မရာအဲရာဖြစ်တဲ့ပုံစံမဲ့လားဒါမှမဟုတ်ရင်ဒီဘောလုံးကွင်းထဲမှာတရေရဲ့ပုံရိပ်ကိုကင်မရာကနေဖမ်းမိခဲ့ကြရလားဘာဖြစ်နိုင်မယ်ဆိုတာကိုအောက်ကကွန်မန့်မှာရေးပေးသွားလို့ရပါတယ်နော် ဒီကောင်လေးမိသားစုကပြောခဲ့တာကလည်းသူတို့ဟာဒီကလေးအတွက်ကိုစူတောင်းနေပြီးတော့ဖះเจ้าကိုခေါ်သွားဖို့လဲကြိုးစားကြည့်ခဲ့ကြတယ်လို့ဆိုပါတယ်ဒါပေမဲ့လည်းဒီမကောင်းဆိုးရွားဟာဒီကလေးရဲ့နောက်ကိုထတ်ချက်မခွာကိုလိုက်နေကြတယ်လို့သူတို့ကလည်းအခိုင်အမာကိုပြောနေကြပါတယ်အဲဒီနောက်အင်တာဗျူးအစီအစဉ်ရိုက်ကူးနေတဲ့အချိန်မှာကလေးငယ်လေးကကလထိုင်မှာထိုင်နေပြီးတော့သတင်းထောက်ကမတ်တပ်အနေထားန
6ကနေပြီးတော့အပြင်းအထန်ကိုဆွဲခေါ်သွားတဲ့ဖြစ်ရပ်ကိုကင်မရာမှာပဲပေါ်ပေါ်တင်တင်ကိုရိုက်ကူးမိခဲ့ပါတယ်။ဒီကောင်လေးပြောကြားခဲ့တာကတော့ဒီတရဲကလွန်ခဲ့တဲ့၄နှစ်တုန်းကတည်ဆုံသွားခဲ့တဲ့သူ့ရဲ့တငယ်ချင်းတယောက်ဖြစ်တယ်လို့သူကပြောပါတယ်။တရဲမှာတော့သူကဒီတငယ်ချင်းတရဲကိုမြင်ခဲ့ပြီးတော့အဲ့ဒီနောက်ပိုင်းမှာစပြီးတော့နေထိုင်နေတဲ့တခြားလုံးသူ့ကိုနှီးမျိုးစုံနဲ့ဒုက္ခပေးတာခံနေရတယ်လို့သူကပြောခဲ့ပါတယ်။သူတွေမကပဲနဲ့ဒီကောင်လေးရဲ့ဘေးအိမ်ကလူတွေတောင်တစ်ခါတရံမှာဒီလိုမျိုးအယံကိုကြောက်စရာကောင်းပြီးစမ်းကြဲတဲ့တရဲချင်းချောက်ခြင်းကိုခံနေရဘူးလေလို့လေဒီလူတွေကထွက်ဆိုခဲ့ကြပါတယ်။ဒီလိုမျိုးမတ်တည့်ရနေတဲ့အနေအထားမှာတရားရုံးကဆွဲယူလိုက်တဲ့ပုံစံမျိုးကိုအတိအကျရိုက်မိခဲ့နိုင်တာဖြစ်လို့ဒီဟာကတော့ Live TV တွေမှာမြင်ပြီးသမျှတဲ့မှာတော်တော်ကြီးကိုမှကြောက်စရာကောင်းဖို့လုံလောက်တဲ့ Video Clip တစ်ခုဖြစ်ပါတယ်။ဒီကြောင်နဲ့ပတ်သက်ပြီးတော့ပရိသတ်တို့အမြင်မှာပြောစရာတခုခုရှိရင်အောက်က comment မှာဝင်ပြီးတော့ရေးပေးသွားလို့ရပါတယ်အခုဗီဒီယိုကတော့ဘောလုံးပွဲတစ်ပွဲကိုဒိုင်းရိုက်ထုံလင်းပြသနေတဲ့ရှီကနေကူးယူထားတာဖြစ်ပြီးတော့အခုဒီနေရာမှာမြင်နေရတဲ့ဘောလုံးဖန်သမားဟာဘောလုံးကိုကန်ဖို့ပြုလုပ်နေတဲ့အချိန်မှာသူ့ရဲ့ဘယ်ဘက်ချမ်းပွဲကြည့်စင်နာမှာအမဲရောင်အရေးတစ်ခုနဲ့လူပုံသဏ္ဍာန်ကိုတွေ့ရမှာဖြစ်ပါတယ်အံ့ဩစရာကောင်းစွာပဲဒီအရေးကအလင်းအမြန်ကိုလူတွေကြားထဲကိုပြေးသွားတဲ့ပုံစံကိုမြင်ရပြီးတော့ပွဲကြည့်စင်ကလူတွေကလည်းပုံစံမပြတ်ထိုင်နေရတာကိုတွေ့ခဲ့ရပါတယ်လှုပ်ရှားတဲ့ပုံစံကအရန်ကိုစမ်းကြဲပြီးတော့လူတွေကြားထဲကိုတန်းတန်းမတ်မတ်ကြီးကိုပြေးသွားပြီးသူ့ရှီမှာအဟန်တားရှိနေတဲ့ပုံစံလုံးဝမပေါက်ပါဘူး
ကျွမ်းကျင်တဲ့သူတွေအနေနဲ့တော့ဒီဗီဒီယိုကလစ်မှာပါနေတဲ့အရေးမဲကဘသူဖြစ်မဲဆိုတာကိုမှန်းဆလို့မရခဲ့ကြပါဘူး။ဒါအပြင်ဒီအရေးကဘာလဲဆိုတာကိုတော့မှသူတို့ကအပြေမထုတ်နိုင်ခဲ့ကြပါဘူး။ဗီဒီယိုကိုနီးခက်ကြည့်ကြည့်မယ်ဆိုရင်ဒီရဲ့ပုံစံကလူပုံစံကိုတည်တည်ချာချာကြီးမြင်ရပြီးတော့လှုပ်ရှားတဲ့ပုံစံကလည်းလူတစ်ယောက်ပြေးသွားတာနဲ့ချွတ်ဆွနီးပါတူနေတာကိုငင်းနိုင်မှာမဟုတ်ပါဘူး။ဒီ live video ကိုမြင်ခဲ့ရတဲ့သူတချို့ကတော့ဒါကတရေကိုဖမ်းမိခဲ့တဲ့ပုံရိပ်ဖြစ်နိုင်တယ်လို့ဆိုကြပြီးတော့တချို့လူတွေအတွက်ကတော့ဒါကလူတယောက်ရဲ့အရေးကလာပြီးတော့ထင်ဟပ်နေတာဖြစ်နိုင်တယ်လို့လည်းပြောကြပါတယ်။ဒါပေမဲ့ဒီပုံရိပ်ကတော့တဘာဝလုံးဖြစ်ရဆန်နေတာကတော့အတိအကျပဲဖြစ်ပါတယ်။ဒီလိုရွေးရှားထားတဲ့ပုံရိပ်အရာဆိုရင်ဒီရဲ့ပုံစံဟာလူတွေကြားထဲကိုပြေးဝင်သွားပေမဲ့လည်းအဟန္တာရှိနေတဲ့ပုံစံမပေါက်ပဲနဲ့လွတ်လွတ်လပ်လပ်ပြေးဝင်သွားတာဖြစ်ပြီးတော့ဒါကိုဗီဒီယို edit လုပ်တဲ့နည်းပညာနဲ့ဖန်တီးထားတယ်လို့ထင်ရင်တော့ဒီလိုမျိုး edit လုပ်တဲ့သူကဗီဒီယို editing နည်းပညာမှာတော်တော်ကြီးကိုမှတော်တဲ့ skill ရှိမှရမှာပါ။ဇူလိုင်လ2015ခုနှစ်မှာ Thai Television အစီအစဉ်တစ်ခုမှာ model တယောက်ဟာအစီအစဉ်တင်ဆက်နေရင်းနဲ့ပဲထူးခြားတဲ့အပြုအမူတွေပြုလုပ်လာတာကိုသတိထားမိခဲ့ကြပါတယ်။ Tipper 1 Chapter 4ဆိုတာကဒီ show ရဲ့အဓိကတင်ဆက်သူဖြစ်ပြီးတော့သူကိုမကောင်းဆိုးဝါးဝိညာဉ်ကဝင်ရောက်ပူကပ်ခဲ့တာဖြစ်ပြီးတော့ဒီစီဇန်မတိုင်ခင်ကသူမက Ryan ဆိုတဲ့နေမျိုးတစ်မျိုးကို vacation ထွက်ပြီးတော့ပြန်လာมาဖြစ်ပါတယ်။ဒီစီဇန်မှာတော့သူမကတရေတွေအကြောင်းကိုရှင်းပြနေတာဖြစ်ပြီးတော့ဒီလိုရှင်းပြနေရင်းနဲ့ပဲတရေဆိုတာကထိုင်းမှာဂျပန်စားအောင်လုပ်နေတဲ့ culture တစ်ခုသာဖြစ်တယ်ဆိုပြီးတော့သူမကပြစ်တင်ပြောဆိုခဲ့တာပါ။အဲဒီနောက်မှာတော့ရုပ်ချီးဆိုသလိုပဲသူမကအော်ဟစ်ပြီးတော့ငါကိုဝတ်သွေးယူပေးလို့သူကဆိုခဲ့ပါတယ်။သူမရဲ့အပြုအမူတွေကိုကြည့်လိုက်တဲ့အချိန်မှာအယံကိုမှထူးဆန်းနေပြီးတော့တစုံတစ်ခုကသူ့ကိုဝင်ရောက်ပူကပ်နေပြီးတော့မကောင်းဆိုးရွားဝိညာဉ်ကသူ့ကိုယ်ထဲကိုဝင်ရောက်ပူကပ်နေတာဖြစ်နိုင်တယ်လို့လည်းအားလုံးကထင်ရှားပေးကြပါတယ်။ဝိညာဉ်ကစတင်ပူကပ်ချိန်မှာသူမရဲ့အပြုအမူတွေကအယံကိုထူးဆန်းစွာပြုမူလာပြီးတော့ပြောဆိုတာတွေကလည်းအယံထူးဆန်းတဲ့စကားတွေစတင်ဖြစ်လာပါတယ်။ဒီလိုမျိုးဖြစ်နေတာတွေကိုခဏထားလိုက်ပြီးတော့ဒီအစည်းအဝေးတင်ဆက်သူကပဲဖျားပုံတော်ပါတဲ့ဆွဲကြိုးတစ်ခုကိုလက်ဘေးမှာဆွဲပြီးဖို့လုပ်တဲ့အခါမှာသူမဟာကြောက်လန့်ကြနဲ့အော်ဟစ်ပြီးတော့ရုန်းကန်ခဲ့ပါတယ်။Live TV တခုမှာ model တယောက်အနေနဲ့အခုလိုမျိုးရုပ်ပြတ်ဆင်ပြတ်တရုပ်ဆောင်ဖို့ဆိုတာကမဖြစ်နိုင်လောက်ပေမဲ့ပရိသတ်တွေရဲ့အမြင်မှာတော့ဒါကတရုပ်ဆောင်ပြနေတယ်ဆိုတာနဲ့တကယ်ပဲတရေဝင်ပူးနေတယ်ဆိုတာကိုအငင်းပွားလျက်ရှိကြပါတယ်။အစီအစဉ်တင်ဆက်သူကလည်းပင်မှာဖျားပုံပါတဲ့ဆွဲချိုးကိုဆွဲပစ်လိုက်ပြီးနောက်မှာတော့သူမဟာခဏတာမေ့မျောသွားတဲ့ပုံစံဖြစ်ပြီးတော့အိမ်မက်ကနေနှိုးထားတဲ့သူတယောက်လိုထလာခဲ့ပါတယ်။ဒီဗီဒီယိုအပိုင်းအစားမကြခင်မှာပဲအင်တာနက်ပေါ်ရောက်သွားပြီးတော့ထိုင်းနိုင်ငံအနှံ့အပြားမှာအရန်ကိုပဲရေပန်းစားပြီးတော့နာမည်ကြီးသွားခဲ့ပါတယ်။TV အစီအစဉ်တစ်ခုကတင်ဆက်တာမို့လို့အတူအောင်လုပ်တာဖြစ်ဖို့ခဲယဉ်နိုင်ပေမဲ့လည်းတချို့တွေကတော့ဒီဟာကတရုပ်ဆောင်နေတာတတ်တတ်ပဲဖြစ်တယ်လို့ဆိုခဲ့ကြပါတယ်။ဒါပေမဲ့လည်းတချို့လူတွေကတော့ဒီ model ကမကောင်းဆိုးဝါးဝင်ပူးဖို့အတွက်ကိုတစားကန်အဖြစ်ဖြစ်ခဲ့ရတယ်လို့လည်းယုံကြည်ကြပါတယ်။ပြီးသက်တို့ရောဘလို့ထင်လဲဗျ။ဒါကတကယ်ပဲတရုပ်ဆောင်နေတာလားဒါမှမဟုတ်တကယ်တရုပ်ဝင်ပူးတာကို Live TV မှာရိုက်မိခဲ့တာလား။အောက်က comment မှာရေးပြခဲ့လို့ရပါတယ်။အားလုံးပဲအဆုံးထိကြည့်ပေးတာကျေးဇူးတင်ပါတယ်။ကဘာတလွားကထူးထူးခြားခြားအစီအစဉ်တွေကိုလည်းကျွန်းတက်တာ channel မှာရက်တိုင်းတင်ဆက်ပေးနေတာမို့လို့ channel လေးကို subscribe မလုပ်ကသေးရင်လုပ်ပြီးဖို့ပြောချင်ပါတယ်။ဒီလိုမျိုးထူးခြားအံ့ဩဖွယ်ရာကောင်းတဲ့ video တွေကိုလည်းဒီနေရာမှာဆက်ပြီးတော့ကြည့်သွားလို့ရပါတယ်။အားလုံးပဲနောက် video မှာပြန်တွေ့ကြပါမယ်။